အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လာစီယိုအသင်းရဲ့တိုက်စစ်မှု Immobile ကတော့2019-2020 ခုနှစ်ရဲ့ဥရောပဂိုးအများဆုံးရွှေဖနက်ဆုကိုရရှိသွားခဲ့ပြီဖြစ်ပါတယ် Immobile ကတော့ဒီနေ့ရာသီအတွင်းမှာအကောင်းဆုံးခြေစွမ်းပြခဲ့ပြီးနောက် City ရဲ့ဂိုးအများဆုံးသွင်းဆုသမကဥရောပရဲ့ရွှေဖနက်ဆုကိုပါရခဲ့တာပါဒါဟာ2005-2006တုန်းကလူကာတိုနီ2006-2009တုန်းကတော်တီတို့နောက်ပိုင်းလီကစားမတွေတဲ့ပထမဆုံးရတဲ့ရွှေဖနက်ဆုလည်းဖြစ်ပါတယ်ဥရောပဂိုးများဆုံးရွှေဖနက်ဆုကိုတော့2008-2009ရာသီကလာလီဂါကဒီယေဂိုဖော်လန်ရရှိခဲ့ပြီးနောက်ပိုင်းပထမဆုံးချိန်လာလီဂါကစားမတွေက12နှစ်အတွင်းမှာမရခဲ့တာလည်းဖြစ်ပါတယ်။ Immobile အတွက်တော့အကောင်းဆုံးရာသီတစ်ခုကိုဖျက်ဆီးနိုင်ခဲ့ပြီးအီတလီဘောလုံးသမားတွေအတွက်ခြေစွမ်းပြနိုင်တဲ့ရာသီဖြစ်မှတ်တမ်းဝင်ခဲ့တာပါဘာဆိုနာအသင်းကတော့သူတို့ရဲ့နောက်ခံလူဆမ်မွယ်ဦးတီတီကိုအလိုက်ပေးပြီးဘိုင်မြူနစ်ရဲ့နောက်ခံလူဒေးဗစ်အာလာဘာကိုခေါ်ယူဖို့ကြိုးပမ်းလာပါတယ်ဘာဆိုနာအသင်းကသူတို့ရဲ့နောက်ခံလူဦးတီတီကိုရောင်းချဖို့ပြင်ဆင်နေသလိုဒဏ်ရာပြဿနာတွေများစွာရရှိနေတာကြောင့်သူ့ကိုအသင်းကထွက်ခွာဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဘာဆိုနာအသင်းရဲ့ကမ်းလှမ်းမှုကိုတော့ဘိုင်ယန်ကပယ်ချထားပြီးနောက်ထပ်ကမ်းလှမ်းမှုတစ်ခုပြုလုပ်လာဖို့ရှိတယ်လို့ပိန်မာကာသတင်းစာကဖော်ပြထားတာပါဘာဆိုနာဘက်ကနောက်ထပ်ကစားမတစ်ယောက်နဲ့ဒါဗစ်အာလာဘာကိုကမ်းလှမ်းဖို့ရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်အသင်းကလည်းသူတို့ရဲ့တောင်ပန်ကစားမဘာနာဒက်စကီကိုအလိုက်ပေးပြီးနာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဖို့ကြိုးပမ်းလာပါတယ်နာပိုလီအသင်းကတော့ပြင်သစ်ကလိုင်လီကတိုက်စစ်မှုဗစ်တာအော်စီယန်ကိုကလပ်ဆန်ဂျိန်တင်ဂျင်းနဲ့ခေါ်ယူခဲ့ပြီးနောက်မီလစ်ကိုပြန်လဲရောင်းချဖို့ပြင်ဆင်နေတာပါနာပိုလီဘက်ကမီလီအတွက်ပေါင်တန်း40အနည်းဆုံးဈေးသက်မှတ်ထားပေမဲ့ဂျူဗန်တက်စ်ကသူ့ကိုငွေသားထက်ကစားသမားအလိုက်ပေးတာခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ရဲ့စူပါစတာခရစ္စတီယာနိုရိုနယ်ဒိုကတော့ချန်ပီယံလိပြိုင်ပွဲမှာခြေစွမ်းပြဖို့ကလပ်သင်းကသူတို့ရဲ့နောက်ဆုံးစီးရီးပွဲစဉ်ကိုအသုံးမပြုဘဲခြံထားလိုက်ပြီဖြစ်ပါတယ်ဂျူဗန်တက်စ်ကချန်ပီယံလိရှုံးထွက်ဆင့်ပွဲစဉ်ရဲ့ဒုတိယကြော့ပွဲမှာပြင်သစ်ကလီယွန်နဲ့ကစားရမှာပါဂျူဗန်တက်စ်ကပထမကြော့တုန်းကပြင်သစ်မြေမှာတကူကိုမရှိနဲ့ရှုံးထိန်ထားပြီးဒုတိယကြော့ကိုတော့လာမယ့်ဩဂတ်လ9ရက်နေ့မှာရှင်ပြိုင်ရမှာလည်းဖြစ်ပါတယ်လက်ကျန်ရာသီပွဲစဉ်တွေကိုဇက်တိုက်ကစားနေရတဲ့အနေအထားကြောင့်ခရစ္စတီယာနိုရိုနယ်ဒိုကိုအနာပေးပြီးဥရောပချန်ပီယံလိပြိုင်ပွဲမှာပြန်လည်သုံးဖို့ပြင်ဆင်နေတာပါနာပိုလီသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့သူတို့ရဲ့နောက်ခံလူခူလီဘာလီကိုရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်ပရီးမီးယားလိဂ်မန်ချက်စတာစီးတီးကခေါ်ယူဖို့ကြိုးပမ်းနေချိန်နာပိုလီကသူတို့ရဲ့နောက်ခံလူကိုပေါင်80ဈေးသက်မှတ်ထားဆဲဖြစ်ပါတယ်နာပိုလီကတော့လက်ရှိမှာသူတို့အနေနဲ့ခူလီဘာလီကိုဆုံးရှုံးပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားလို့အခြားနောက်ခံလူတို့ကိုရှာဖွေနေတယ်လို့ဆိုပါတယ်မန်ချက်စတာစီးတီးနဲ့ချယ်ဆီတို့ကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘိုင်မြူနစ်ရဲ့နောက်ခံလူအာလာဘာကတော့ကလပ်သင်းနဲ့စာချုပ်သစ်ချုပ်ဆိုဖို့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်ဘိုင်ယန်ဘက်ကတနည်းလောက်ကယူရို30အထိတောင်းဆိုထားတဲ့အာလာဘာရဲ့တောင်းဆိုမှုကိုပေးချေလိုခြင်းမရှိပေမဲ့သူတို့ရဲ့အသင်းမှနေထွက်ခွာဖို့ကြိုးပမ်းခွင့်ပေးမှာမဟုတ်ဘူးလို့ဆိုတာပါဘိုင်မြူနစ်သင်းကတော့ကလပ်သင်းမှာ10နှစ်ကြာကစားခဲ့တဲ့သူကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေပြီးလောက်ကလာစာကိုတော့ယူရို73သန်းလောက်နဲ့သဘောတူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ထော်တနမ်ဟိုစပါသင်းရဲ့နောက်ခံလူရန်ဖတွန်ကန်ကတော့ပရီးမီးယားလိဂ်ကလပ်ကိုဆွန့်ခွာခဲ့ပြီးနောက်အင်တာမီလန်ကိုပြောင်းရွှေ့ဖို့နီးစပ်နေတာပါအင်တာရဲ့နီးပြအန်တိုနီယိုကွန်တေကအတွေ့အကြုံရှိတဲ့ရန်ဖတွန်ကန်ကိုအလိုရှိနေပြီးသူတို့ရဲ့နောက်ခံလူမီလန်ရှခရီနီယာကိုရောင်းချဖို့ပြင်ဆင်နေတာပါပရီးမီးယားလိဂ်ကမန်ချက်စတာစီးတီးနဲ့မန်ချက်စတာယူနိုက်တက်လိုအသင်းတွေကခေါ်ယူဖို့ကြိုးပမ်းနေချိန်အင်တာဘက်ကရန်ဖတွန်ကန်နဲ့အစားထိုးဖို့ခေါ်ယူနေတာဖြစ်ပြီးအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့အဲ့ကစားမကိုရရှိဖို့နီးစပ်နေတာလည်းဖြစ်ပါတယ်စပါသင်းကတော့လစ်လက်သွားတဲ့ရန်ဖတွန်ကန်ရဲ့နေရာမှာအစားထိုးနိုင်မဲ့လူငယ်ခံစစ်မှုတယောက်ကိုရှာဖွေနေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေကြတာပါအင်တာမီလန်ဟာလာမယ့်ရာသီမှာတော့စီးတီးချန်ပီယံဆုဖလားကိုအဓိကပြစ်မှတ်ထားနေတာကြောင့်အတ္တလန်တာအသင်းရဲ့ကစားမတွေကိုစောင့်ကြည့်လျက်ရှိနေပါတယ်အတ္တလန်တာရဲ့တောင်ပန်ကစားမဂူဆန်နဲ့တိုက်စစ်မှုဒူပန်ပါစတာတို့နှစ်ဦးကိုခေါ်ယူဖို့ကြိုးပမ်းနေတာပါပရီးမီးယားလိဂ်ကလပ်တွေကတော့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့အတ္တလန်တာအသင်းကသူတို့ရဲ့ကစားမတွေကိုရောင်းချဖို့အစီအစဉ်မရှိဘူးလို့မီဒီယာတွေမှာဖော်ပြထားပေမဲ့အင်တာဘက်ကတာဝန်ရှိသူတွေကကစားမတွေရဲ့အေဂျင့်တွေကိုဆက်သွယ်ထားတယ်လို့မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးသင်းကတော့ဘာဆိုနာသင်းရဲ့နောက်ခံလူဆာဂျီယိုရိုဘတ်တိုကိုခေါ်ယူဖို့ကြိုးပမ်းနေကြောင်းသိရပါတယ်ဘာဆိုနာသင်းကတော့ထွဲဆုံရတဲ့အဲ့ဒီကစားမကိုရောင်းချလိုခြင်းမရှိဘဲနယ်ဆင်စမေးတို့ကိုသာခွင့်ပြုဖို့ဆုံးဖြတ်ထားတာပါမန်ချက်စတာစီးတီးကနယ်ဆင်စမေးတို့ထက်28နှစ်ရွယ်ရှိတဲ့စပိန်နောက်ခံလူကိုသာလိုရှိနေတာဖြစ်ပြီး2022ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါမန်ချက်စတာစီးတီးဘက်ကဘာဆိုနာသင်းကစိတ်ဝင်စားနေတဲ့သူတို့ရဲ့လူငယ်နောက်ခံလူအဲရစ်ဂါစီယာနဲ့အလိုက်ပေးကမ်းလှမ်းသွားပွဲရှိတယ်လို့စပိန်သတင်းစာမာကာမှာဖော်ပြထားတာလည်းဖြစ်ပါတယ်
အာဆနယ်သင်းကတော့ဘာဆိုနာရဲ့ကွင်းလင်ကစားမဖိလစ်ကိုတင်ဂျိုကိုခေါ်ယူဖို့သဘောတူညီမှုရလို့နီးပါးဖြစ်လာပြီဖြစ်ပါတယ်ဘာဆိုနာဘက်ကမတ်တီဂွမ်တူစီနဲ့ပေါင်10တန်းကမ်းလှမ်းမှုကိုလက်ခံခဲ့တယ်လို့စပိန်သတင်းစာမာကာမှာဖော်ပြနေပေမဲ့ကစားမရဲ့လောက်ခလာစာကိုညှိနှိုင်းနေစေဖြစ်တယ်လို့ဆိုတာပါလက်ရှိမှာတော့ကိုတင်ဂျိုကတနစ်လောက်ခပေါင်73.9တန်းထိရရှိနေတာဖြစ်ပြီးဘာဆိုနာဘက်ကအဲ့ဒီလောက်ခလာစာကိုတဝက်လောက်ထိပေးချေသွားဖို့ရှိတယ်လို့ဆိုတာပါဒါပေမဲ့အာဆနယ်သင်းတွေနဲ့လာမယ့်ရာသီကုန်မှာတော့ကိုတင်ဂျိုကိုပေါင်80နဲ့အပြီးသက်ဝယ်ယူရမယ်ဆိုတဲ့အချက်ကိုပါထည့်သွင်းထားတာပါအာဆနယ်သင်းနဲ့ဘာဆိုနာကတော့နောက်ဆုံးအချိန်အထိဆွေးနွေးမှုတွေကိုပြုလုပ်နေပြီးဒီပြောင်းရွှေ့ကမကြာခင်ဖြစ်လာဖို့ရှိနေတာပါအာဆနယ်ဟာသူတို့ရဲ့လူငယ်ကစားမဖော်လာရင်ကို Brentford အသင်းကိုရောင်းချဖို့ပြင်ဆင်နေပါတယ်ပြီးခဲ့တဲ့ January တုန်းက Brentford ကသူ့ကိုပေါင်9သန်းနဲ့ကမ်းလှမ်းခဲ့ပေမဲ့အာဆနယ်ကပယ်ချခဲ့ဘူးတာပါဒါပေမဲ့လက်ရှိမှာတော့ကစားမကလာမယ့်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့အာဆနယ်က Brentford ကိုပဲပေါင်10သန်းနဲ့ရောင်းချဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်လီဗာပူးသင်းကလည်းဆဗီယာရဲ့နောက်ခံလူဒီယေဂိုကားလော့စ်ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်မန်ရာသတင်းစာရဲ့ဖော်ပြချက်အရစပိန်ကစားမကယူရို190အထိရော်ဂျေးစာချုပ်ရှိသူဖြစ်ပြီးမန်ချက်စတာစီးတီးကလည်းခေါ်ယူဖို့စိတ်ဝင်စားနေတာပါလီဗာပူးကတော့အသင်းကထွက်ခွာသွားတဲ့ဒေယန်လော်ဗရန်နီယာမှာအစားထိုးခြင်းနေပြီးအဲ့ကစားမကိုစောင့်ကြည့်နေစေဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့ဘရီရှာဒေါ့မန်ရဲ့တောင်မကစားမဂျေဒန်ဆန်ချိုကိုပေါင်60နဲ့အချိုသဘောတူညီမှုရရှိပြီလို့ဗြိတိန်နဲ့ဂျာမန်သတင်းစာတွေမှာဖော်ပြပါတယ်ဒါပေမဲ့ဘရီရှာဒေါ့မန်ကပေါင်60ပြင်အပိုစုချင်းငွေများစွာကိုလိုချင်နေတာပါဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရဒေါ့မန်ကအပိုစုချင်းငွေပေါင်50ထိလိုရှိနေပြီးဆန်ချိုရဲ့ပွဲကစားခွင့်စူဖလားတွေရရှိမှုချန်ပီယံလိဝင်ခွင့်နဲ့ဂိုးသွင်းဘောနက်စ်တွေကိုပါတောင်းဆိုထားတယ်လို့ဆိုတာပါဒါအပြင်ပရီးမီးယားလိနဲ့ချန်ပီယံလိပြိုင်ပွဲမှာပါဘိုးဆွဲနိုင်ခဲ့ပါကနောက်ထပ်10သန်းကိုပါထပ်တိုးပေးဖို့တောင်းဆိုထားတယ်လို့ဆိုတာပါ United ဟာသူတို့ရဲ့နောက်ခံလူ Chris Smalling ကိုရောင်းချဖို့ရိုမာနဲ့ဆွေးနွေးမှုကဆုံးသက်သွားခဲ့ပြီဖြစ်ပါတယ် United ကတော့ Smalling အတွက်ပေါင်18သန်းအပြင်အပိုစုချင်းငွေက 4.5 သန်းထိတောင်းဆိုထားတာပါသက်30ရွယ်ရှိတဲ့ Smalling ကိုယ်တိုင်ကရိုမာမှာဆက်ရှိခြင်းပေမဲ့စီးတီကလပ်ကတော့အများဆုံးပေါင်13.5 သန်းသာပေးဖို့စီစဉ်ထားပြီးအဲ့ဒီထက်ပိုပေးလိုခြင်းမရှိတော့ဘူးလို့ဆိုတာပါတခါချယ်ဆီသင်းကလည်းဩစတြီးယားကလပ်ဆာလ်ဘတ်ရဲ့ဟန်ဂေရီကွင်းလက်ကစားမဒိုမနစ်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်အသက်19နှစ်အရွယ်ရှိတဲ့သူကိုတော့ဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေချိန်ချယ်ဆီဘက်ကဆက်သွယ်မှုတွေပြုလုပ်ထားတာပါဆာလ်ဘတ်ကိုယ်တိုင်ကသူတို့ရဲ့လူငယ်ကစားမကိုပေါင်26သန်းထိလိုရှိနေပြီးချယ်ဆီဘက်ကလည်းပေးဖို့အသင့်ရှိတယ်လို့ဆိုပါတယ်ချယ်ဆီကပဲဘိုင်မြူနစ်ရဲ့နောက်ခံလူဘင်ဂျမင်ဖာဗက်ကိုခေါ်ကျင်နေတယ်လို့ဂျာမန်သတင်းစာတွေမှာဖော်ပြထားပါတယ်ဘိုင်ကတော့ပြင်သစ်နောက်ခံလူကိုရောင်းချဖို့အလိုမရှိသလိုသူတို့ရဲ့ကစားမကိုအသင်းမှာဆက်ထားသွားမယ်လို့ဆိုတာပါချယ်ဆီရဲ့နီးပြလမ်ပတ်ကိုယ်တိုင်ကလိုအပ်နေတဲ့ဘိုခံစင်မှုနေရာမှာတမကညာနောက်ခံလူနေရာမှာပါကစားနိုင်တဲ့သူကိုခေါ်ကျင်နေတာဖြစ်ပြီးဘိုင်ယန်စီကနေခက်ခဲခဲခေါ်ရပွဲရှိနေတာပါဘင်ဂျမင်ဖာဗက်ကတော့ချယ်ဆီနဲ့ကစားမဲ့ဥရောပချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်ဒုတိယကြော်ပွဲစဉ်ကိုတော့ဒဏ်ရာကြောင့်လွဲချော်မှာလည်းဖြစ်ပါတယ်ချယ်ဆီဟာသူတို့စိတ်ဝင်စားနေတဲ့ဘာဆိုနာရဲ့ဂိုးသမားမာအန်ဒရီတက်စတေကန်ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ဂျာမန်ဂိုးသမားကလာလီဂါထိပ်သီးကလပ်နဲ့စာချုပ်သစ်ချုပ်ဆိုဖို့ရှိနေပါတယ်28နှစ်အရွယ်ရှိတဲ့ဇာမာကိုယ်တိုင်ကဘာစီလိုနာမှာဆက်နေဖို့ဆုံးဖြတ်ပြီး4နှစ်စာချုပ်ချုပ်ဆိုမယ်လို့မာကာသတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ